အလုံးမင်လာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပေးတတ်တဲ့အလုံးမင်လာပါ Real Madrid အသင်းကသူတို့ရဲ့နွေရာသီပထမဆုံးခေါ်ယူမှုအဖြစ်ဂျူပါလင်ကန်ကိုထုတ်ပြန်စာချုပ်ကြေပြီဖြစ်ပါတယ်ကယ်ရင်ပန်စီမာရဲ့အဒင်ဟာဆက်ရဲ့မာရီယိုဒီးအက်စ်နဲ့မာကိုအဆန်စီယိုတို့ကသာမက၄ယောက်ထွက်သွားပြီးတဲ့နောက် သူတို့ရဲ့ပထမဆုံးခေါ်ယူမှုဖြစ်အသက်16နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားဂျူပါလင်ဂန်ကိုခေါ်ယူနိုင်ခဲ့တာဖြစ်တယ်ဆိုတော့မက်ဒရစ်အသင်းကလူငယ်လေးနှစ်နှစ်တုံးကအထွာခါမဗင်ကာကိုခေါ်တယ်မနစ်ကရှရမနီကိုခေါ်ပြီးတော့ဒီအာတီမှာဂျူပါလင်ဂန်ခေါ်ခြင်းအပြင်သူတို့ရဲ့ကွင်းလယ်ကတနစ်ကိုစန်ဂျင်တီဂျီနဲ့တယောက်ခေါ်နေတယ်လို့တော့မှာတတ်မှတ်လுရတယ်ဆိုတော့ရေမက်ဒရစ်ကဂျူပါလင်ဂန်ကိုစာချုပ်က2029ခုနှစ်ထိ 6နှစ်စာချုပ်ချုပ်ဆိုမှာဖြစ်တယ်သူရရ ෝජ ကြီးစာချုပ်က1ဘီလီယံဖြစ်ပြီးတော့သူရပြောင်းရွှေ့ဈေးကတော့ယူရိုတရနဲ့30000ငွေအနေနဲ့30ရာခိုင်နှုန်း add on ပေးရမယ်အဲ့ဒါကိုကြည့်ချင်းအဖြစ်တန်း30ပေါ့လေတရ30ပေါ့လေအပိုဆုချင်းငွေက30ရာခိုင်နှုန်းဆိုရအနည်းဆုံးတော့ဒါတန်း30ပေးရဖို့ရှိတဲ့အတွက်ကြောင်းယူရိုတရ30000 plus ဒီဂျူရိုတန်ဒေါ့ဆေအပိုးစုကြီးကိုပေးရမယ်ဆိုတဲ့သဘောတူညီမှုပါဂျူပါလင်ကလတ်ရှိမှာရီမက်ထရီအသင်းရဲ့ဒါကစားမအပြေးပထမဆုံးခေါ်ယူခံရတာဖြစ်ပြီးတော့အသင်းကထွက်ခွာသွားတဲ့အဒင်ဟားဆတ်နေရာမှာအစားထိုးမဲ့ဂျွန်နမတ်9ကိုဝယ်ဆင်မှာဖြစ်တယ်အဒင်ဟားဆတ်ရဲ့ဂျွန်နမတ်9ကိုဟိုးစောပိုင်တုံကဗီနီရှက်ဂျူနီယာကိုအော်ဖာလုပ်ခဲ့တယ်ဒါမဲ့ဗီနီရှက်ဂျူနီယာကအဒင်ဟားဆတ်ရဲ့နံပါတ်9ကို la caabo အတွက်ငင်းဆန်လိုက်တဲ့အ so, တွက်ကြောင့်ဒီຈော့နံပါတ်9ကဟာဇက်ထွက်သွားတဲ့အချိန်မှာ available ဖြစ်နေတဲ့ဆိုတော့ real madrid က ju palincian ကိုຈော့နံပါတ်9 offer ပေးခဲ့တယ်ဆိုပြီးပေါ်ပြထားတယ်။ madrid ကဟိုတနေ့ကပဲအသင်းကောင်းဆောင်ဖြစ် nacho fernandez ကိုစာချုပ်ပြီးတော့တနည်းတတန်းထပ်တိုးတဲ့အချိန်မှာ edin hazet ရဲ့ຈော့နံပါတ်9ဒါ ju palincian ကိုပေးမှဖြစ်တယ်ဆိုတော့16မိနစ်တာက real madrid ကို လောက်ခလာစာကတနည်းကိုယူရို100တန်းကနေ22တန်းအထိတိုးမြင့်ရရှိမှာဖြစ်တယ်ဒေါမန်မာရရှိနေတဲ့လောက်ခလာစာရဲ့2ဆနီးပါးရရှိမှာဖြစ်တယ်ဒါ British Tobacco ကသူ့ကိုဒါစပြီးတော့ခေါ်တဲ့ချိန်က2020-21မှာစတင်ခေါ်ခဲ့တယ်အိုက်တုံးက Birmingham City အသင်းမှာကစားနေတဲ့ချူဘာလင်ကန်ကို British Tobacco က16နှစ်သားမှာခေါ်ယူခဲ့ပြီးတော့သူ့ကို ကပေါင်းရွှေကြီအဖြစ်ပေါ25တန်းကနေအပူနေ28တန်းထိတက် mei သဘောတူညီမှုနဲ့ခေါ်ယူခဲ့တယ်ဆိုတော့2027 22 22 22 23 300ဒီကစားကိအပီးတဲ့အချိန်မှာကျူပါလိင်္ဂန်ကဘရစ်ရှစ်ဒေါမန်မှာလိပိုင်ပွဲ62ပွဲမှာ26ကိုအတွင်းပြိုင်ပွဲစုံ132ပွဲမှာ24ကိုသွေးပြီးတော့ဒါဘရစ်ရှစ်ဒေါမန်ကနေရီမက်ထရီရဲ့ လူရ압ဒီပထမဆုံးခေါ်ယူမယ့်ကစားမဖြစ်တယ်ရီယယ်မက်ထရစ်အသင်းဘက်ကကျောနံမ9ရေ over 1 te, um ye, billion ရှိတဲ့ယော်ချေးစာချုပ်ရဲ့လောက်ခါးစာတနစ်ကိုစက်နှစ်တန်းအပါဝင်ဒါ6နှစ်စာချုပ်ချုပ်ဆိုထားတယ်ဆိုတော့ရီယယ်မက်ထရစ်အသင်းကလူကာမိုဒရစ်ကိုတနစ်သက်တမ်းတတ်တိုးထားတယ်တော်နီခရုကိုတနစ်သက်တမ်းထပ်တိုးထားတဲ့အတွက်ကြောင့်မက်ထရစ်ကွင်းလေကဂျူပါလင်ကန်ရဲ့ရှွမာနီရဲ့ကာမဗင်ကာရဲ့ Federico Valverde ရဲ့ပြီးတော့ Marcus နဲ့ Modric နဲ့ကိုင်လေကစားမှ6ရောက်တော့ရှိပြီးဒါလက်ရှိအနေအထားအရ Real Madrid ဘက်က နုယာဒီထိတ်တန်းခေါ်ယူမှုရဲ့ပထမဆုံးခေါ်ယူမှုဖြစ်ဒန်ဒီနဲ့ခေါ်ထားတဲ့ Caloachlodi twa Frondino Pires ကတန်း300နဲ့400ကြာ3ဆွဲခွင့်ပေးမယ်ဆိုတဲ့ချက်တကယ်လို့တန့်တရာက Balingo twa 3ရေနောက်ထပ်200နဲ့300ကြာချက်မယ်ဒါပြီးကြတဲ့ရပိုင်ကရေမထစ်ကဘယ်နောက်ခံလူဒါ Floreat Mandidia မှာအစားထိုးဖို့အတွက်ဒါ Fosso Davis ကို바이뮤နီကခေါ်ဖို့ကမ်းလှမ်းခဲ့တယ် ပါရင်ကသူတို့ကစားမကူယူရိုတတတယာမှာရောက်မယ်ဆိုပြီးတော့ပြန်လဲထုတ်ပြန်ထားပြီးတော့ရီယယ်မက်ထရစ်ကအချားပိတ်မှတ်နေတဲ့ဟာရီကိန်းနဲ့တစ်ဖက်ကဒီခိုင်ဟာဗတ်တူနှစ်ယောက်ကိုလည်းအသေးအံခေါ်ယူနေသလိုညာနောက်ခံလူတစ်ယောက်နဲ့အချားတောင်မှကစားမတစ်ယောက်ကိုခေါ်ယူဖို့သူတို့ဘက်ကပြင်မှတ်ထားပြီးတော့နှွေရာဒီအပြောင်းရွှေ့ရဲ့ဈေးအကြီးဆုံးအပြောင်းရွှေ့ဖြစ်စတင်ထွက်ပေါ်လာခဲ့ပြီးဖြစ်ပါတယ်။ဆိုတော့ဂျူပါလင်ဂန်ကဘရစ်ရှစ်ဒေါမန်ကနေရီယယ်မက်ထရစ်ကို ဒါယူရိုတတိယတန်းအပူစုခြင်းဝက်တန်း300000ဒါ6နှစ်စာချုပ်1ဘီလီယံယိုချေးစာချုပ်နဲ့ຈໍနံပါတ်9နဲ့မဒွေရဲ့ကွင်းလယ်ကစားမအသင်းဖြစ်လာပြီးဖြစ်ပါတယ်ဒါဒီအပြောင်းအရွှေ့ပေါ်ဘလို့မြင်ကြလဲဂျူပါလင်ကန်ကိုပေးရတဲ့တန်ကြီးကယိုတန်လာ ဘလူးမြေကြလေကျွန်တော်တို့ဂျူပါလန်ကန်ကိုကြိုက်တယ်ဒါပေမဲ့နည်းနည်းလေးတော့ over rate ဖြစ်သေးလားပေါ့လေအသက်လေးငငယ်လေးပဲရှိသေးတဲ့အရန်ကြီးမြောက်ပိနေတဲ့အချိန်ဒါပေမဲ့မက်ဒရစ်မှာအပြောင်းလဲလေးဖြစ်ပြီးတော့ဒီတဲ့ပိုကောင်းသွားနိုင်တယ်အချိုတီကလည်းလူငယ်လေးကိုမြေတောင်မြောက်ပေးရမှာတကယ်တော်တဲ့အတွက်ကြောင့်ဂျူပါလန်ကန်ရဲ့နေသားကိုဆက်ပြီးကြည့်ရမှာပါမက်ဒရစ်အတွက်တော့ဒါတန်းတရာနေဈေးဥစားဖောက်ပြီးတော့အပြောင်းရွှေ့ဈေးကွက်ကိုဖွင့်လိုက်ပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်